မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဂျွန်လ6ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16မီတာ 19.3 MHz မှာဖမ်းယူလာထောက်နိုင်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေတဲမှာတော့ KNU တပ်မဟာ6နယ်မြေမှာစစ်ပေးရှောင် 3,000 ကျော်အတွက်စားစရာနဲ့နေရာထိုင်ခင်းတွေလိုအပ်နေပါတယ်။ကချင်အဆက်စကိုင်းတိုင်းဟုံးမလီမြို့နယ်ထဲမှာ KIA PDF တပ်တွေနဲ့စစ်ကောင်စီ SNA တပ်တို့အကြားမှာတိုက်ပွဲတွေဖြစ်ပွားနေလို့လမ်းတွေပိတ်ထားရပါတယ်။သတင်းလွှာတွေတဲမှာတော့ပြည်နယ်တွေကတိုက်ပွဲတွေဟာပြည်မကပြည်သူတွေနဲ့ဘလိုမျိုးသက်ဆိုင်မှုရှိနေပါသလဲတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားနေတဲ့ချင်းပြည်နယ်မှာအခုနှစ်ကြောင်းဖွင့်ချိန်ကျောင်းသူကျောင်းသားဘလောက်များများကျောင်းပြန်တက်ခဲ့ကြပါသလဲဆိုတာနဲ့မုံမောင်းမြို့နယ်လုံကြာပုံတောင်ချေမှာစစ်ကောင်စီတပ်ကတက်ဆွဲထားတဲ့အတွက်ဒေသခံတွေရဲ့စိုက်ပျိုးရေးလုပ်ငန်းတွေကိုဘလိုမျိုးထိခိုက်စေသလဲဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါရှင်ကင်ယူကင်မြို့သားစီယုံတပ်မဟာ6နယ်မြေတွင်စစ်ကောင်စီတပ်ကမေလတလလုံးလေးကြောင်းတိုက်ခိုက်မှုလည်းနဲ့ကြီးပစ်ခတ်မှုတွေကြောင့်ဒေသခံကျေးရွာ50ရွာထက်မနည်းထွက်ပြေးနေရတဲ့အပြင်စစ်ပေးရှောင်လူရေ 3,000 ကျော်အတွက်စားနပ်ရိက္ခာနဲ့နေရာထိုင်ခင်းတွေလိုအပ်နေပါတယ်မြောက်ဒီဝေါ်ရီကော့ကရစ်တောင်ပိုင်းမြောက်ပိုင်းဂျုံတိုးကြိုင်စိတ်ကြီးတောင်ကြိုင်ကြိုက်တုံဖျားသုံးစုဒေသအတွင်းစစ်ကောင်စီတပ်ကလည်းနဲ့ကြီးပစ်ခတ်တိုက်ခိုက်တာတွေလေကြောင်းနဲ့ပုံကျဲတိုက်ခိုက်တာတွေဆက်တိုက်လှုပ်ဆောင်နေတာပါစွန်လအတွင်းကြောင်းဖွင့်ချိန်နဲ့တောင်ယာလုပ်ငန်းလေယာလုပ်ငန်းလုပ်ကင်ရတဲ့အချိန်ဖြစ်ပေမဲ့ဖြစ်ပွားနေတဲ့တိုက်ပွဲကြောင့်စစ်ရေးတင်းမာမှုတွေဆက်ရှိနေတာကြောင့်မြို့ပေါ်ရက်ွက်ရှိစစ်ကောင်စီထိန်းချုပ်ထားတဲ့ကြောင်းတွေဖွင့်လစ်နိုင်ပြီးစစ်မင်းပြင်အတွင်းရှိနေတဲ့ကြောင်းတွေကတော့ဖွင့်လစ်တင်ကြားနိုင်ခြင်းမရှိသေးပါဘူးကချင်နဲ့စကိုင်းအဆက်စကိုင်းပတ်ချံဟုံးမလီမြို့နယ်တဲကပန်ချဲကွင်းတီလာရှင်ကျောင်းမှာစစ်ကောင်စီတပ် SNA ပူပေါင်းတပ်နဲ့ KIA PDF ပူပေါင်းတပ်တို့ဟာတိုက်ပွဲတွေဖြစ်ပွားခဲ့တာကြောင့်အဲ့ဒီဒေသဘက်ကလမ်းပိုင်းအကုန်လုံးကို KIA PDF တွေဘက်ကပိတ်ထားတယ်လို့ PDF တပ်ဖွဲ့ဝင်တာဝန်ရှိသူတယောက်ကပြောပါတယ်။မနေ့ကဂျွန်လ5ရက်နေ့ညနေပိုင်း6နာရီခွဲအချိန်လောက်ကနေ7နာရီလောက်အထိတိုက်ပွဲဖြစ်ပွားခဲ့ပြီး KIA PDF ပူပေါင်းတပ်ဘက်ကထိခိုက်ဒဏ်ရာရတဲ့သူမရှိပေမဲ့စစ်ကောင်စီနဲ့ SNA ပူးပေါင်းတပ်ဖွဲ့တွေဘက်ကတော့အထိခိုက်နဲ့ပတ်သက်ပြီးမသိရသေးဘူးလို့ PDF တပ်ဖွဲ့ဝင်တယောက်ကပြောပါရယ်နှစ်ဖက်တက်ထိတွေ့တိုက်ပွဲဖြစ်ပွားနိုင်ခြေရှိသေးတာကြောင့် KIA PDF ပူးပေါင်းတပ်ဖွဲ့တွေဘက်ကနေတုံပြင်းလန်းနဲ့ဖက်ကန်တမခန်လမ်းနှလန်းစလုံးကိုအချိန်ကန့်သတ်မရှိပိတ်ထားလိုက်တာဖြစ်တယ်လို့လည်းအဲ့ဒီ PDF တပ်ဖွဲ့ဝင်ကပြောပါရယ်ရှမ်းပြည်တောင်ပိုင်းမိုးပြဲမြို့ထဲကိုရင်အားလုံးကြီးနဲ့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်နဲ့ကာကွယ်ရေးပူးပေါင်းတပ်တို့မနေ့ကစွန်လ5ရက်နေ့နာ20နိုင်အချိန်ကစပြီးတနေကုန်တိုက်ပွဲပြင်းထန်ဖြစ်ပွားခဲ့ပါတယ်တိုက်ပွဲတွင်မှစစ်ကောင်စီဖက်အနည်းဆုံး10ဦးသေဆုံးပြီးထိခိုက်ဒဏ်ရာရရှိသူတွေလည်းရှိတယ်လို့ပူးပေါင်းတပ်ဖွဲ့တွေဘက်ကလည်း2ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မိုးပြဲပြည်သူကာကွယ်ရေးတပ်ကမနေ့ကစွန်လ5ရက်နေ့ညနေပိုင်းမှာတရင်ထုတ်ပြန်ပါတယ်စစ်ကောင်စီတပ်ကနေပြီးတော့လက်နက်ကြီးတွေအကြိမ်တရာဝန်းကျင်ပစ်ခတ်မှုတွေလည်းလှုပ်ဆောင်ခဲ့ပြီးလက်နက်ကြီးကြောင့်အသက်10နှစ်အောက်ကလေးငယ်ယောက်ျားလေးတဦးသေဆုံးခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စကိုင်းတိုင်းကလေးမျိုးတာဟန်းရက်ကွက်နယ်မြေ30 YCW ကျောင်းအနောက်ဘက်မှာတော့စစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲခဲ့လို့အသက်9နှစ်အရွယ်ကလေးငယ်တယောက်အပါအဝင်မိသားစု9ယောက်ထိခိုက်ဒဏ်ရာရရှိသွားပါတယ်။တိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲစစ်ကောင်စီတပ်ကဂျွန်လ5ရက်နေ့ည9နာရီခွဲ10နာရီအချိန်လောက်မှာလက်ပံချောင်းဘက်ကိုတလုံး၊နယ်မြေ30ဘက်ကိုတလုံးလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့လို့နေအိမ်တချို့ထိခိုက်ပျက်စီးခဲ့ပြီးကလေးငယ်တယောက်အပါအဝင်မိသားစု9ယောက်ထိမှန်ဒဏ်ရာရရှိသွားပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါဆက်အနာသိမ့်ပြီးတဲ့နောက်ပိုင်းမှာလက်နက်ကင်တိုက်ပွဲတွေကြေကြေပြန့်ပြန့်ဖြစ်ပွားလာခဲ့ပါတယ်အဓိကအားဖြင့်ပြည်နယ်တွေမှာတိုက်ပွဲတွေဖြစ်ပွားမှုကများပြားလာပြီးစကိုင်းတိုင်းမကွေးတိုင်းတို့ကလွယ်လို့ကျန်တဲ့ပြည်မဒေသတွေမှာတိုက်ပွဲတွေကနှေးပါလာပါတယ်
ပြည်နယ်တွေကတိုက်ပွဲတွေဟာပြည်မကလူတွေနဲ့ဘယ်လိုမျိုးသက်ဆိုင်ပါတယ်လဲဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကမီဒီယာစုစည်းတင်ဆက်ပေးပါမယ်ရှင်။အရှိပြည်နယ်တွေမှာလက်နက်ကိုင်ပဋိပက္ခတွေဖြစ်ပေါ်နေပြီးအရက်သားတွေထိခိုက်ဒိဆောင်းတယ်လို့အဆောက်အအုံတွေပျက်စီးမှုတွေရှိနေပါတယ်။ဒါပေမဲ့လည်းပြည်မရှိလူတွေဟာတည်ရင်တဲ့အခင်းကျင်းချက်ကိုဖျက်ဆီးနေရတာကြောင့်ပြည်နယ်တွေမှာဖြစ်ပေါ်နေတဲ့တိုက်ပွဲတွေကပြည်မနဲ့မသက်ဆိုင်ဘူးလားဆိုတဲ့မေးခွန်းထုတ်မှုတွေရှိလာနေပါတယ်။ပြည်နယ်တွေမှာဖြစ်ပေါ်နေတဲ့တိုက်ပွဲတွေဟာမိမနဲ့သက်ဆိုင်ကြောင်းမိမရှိလူငယ်အများစုတိုင်းဒေသတော်လှန်ရေးအင်အားစုတွေထံတွားရောက်ပြီးစစ်ရေးလေ့ကျင့်မှုတွေလှုပ်ဆောင်ရတယ်လို့မြို့မနိုင်ငံရေးလည်လာသုံးသပ်သူဦးတန်းစွန်နိုင်ကပြောပါတယ်။သက်ဆိုင်တာပေါ့ဗျ။အဲဆိုမိမက PTFD ဆိုတာလေအများစုကသူတို့ဆိုတာတွားပြီးတော့စစ်ရေးလေ့ကျင့်မှုတွေတည်ဆောက်မှုတွေနော်ကျွန်တော်လက်နက်တပ်ဆင်မှုတွေလုပ်နေတဲ့စစ်ပိုင်းတွေရှိတဲ့အတွက်တိုင်းဒေသလက်နက်ကိုင်တပ်တွေလှုပ်ရှားတဲ့နေရာတွေချင်းပြည်ပြည်ဒီနေ့ PTFD ကိုဖွဲ့စည်းလာနေတာအခြေခံအဖြစ်ကျွန်တော်တို့ခြေပြန့်တဲ့သဘောရှိတော့အဲ့တော့သူတို့နဲ့ဆက်ဆက်လို့မရပါဘူး။မြန်မာနိုင်ငံသွင်းဖြစ်ပေါ်နေတဲ့လက်နက်ကိုင်ပဋိပက္ခဟာ1948ခုနှစ်လွတ်လပ်ရေးရပြီးနောက်ပိုင်းမှစတင်ပြီးပြည်နယ်တွေမှာဖြစ်ပေါ်လာခဲ့ကြောင်းအဲ့ဒီအချိန်ကမြို့မရှိလူစုဟာတည်ရင်လျက်ရှိခဲ့ပြီးပြည်နယ်သွင်းလက်နက်ကိုင်ပဋိပက္ခတွေချုပ်နှံရေးကြိုးပမ်းတောင်းဆိုပေးခဲ့တာအားနည်းခဲ့ပါတယ်။ဒါပေမဲ့2023ခုနှစ်ဖေဖော်ဝါရီလတရနေ့နောက်ပိုင်းစစ်တပ်အာဏာသိမ်းပြီးတဲ့နောက်မှာတော့ပြည်မလူထုဟာတနက်ကန်ပြည်ပခအပေါ်သဘောပေါက်လာကြတာဖြစ်တယ်လို့တော်လိုင်းရေးအင်အားစုတချို့ကပြောပါရယ်။2023ခုနှစ်ဖေဖော်ဝါရီလတရနေ့နောက်ပိုင်းစစ်အာဏာသိမ်းမှုနောက်ကရင်ပြည်နယ်၊ကရင်နီပြည်နယ်၊ချင်းပြည်နယ်၊စကိုင်းတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတွေမှာစစ်ကောင်စီနဲ့တော်လိုင်းရေးအင်အားစုတွေကြားတိုက်ပွဲတွေဖြစ်ပွားလျက်ရှိနေပါရယ်။အဲ့ဒီနောက်တိုက်ပွဲဖြစ်ပွားရာဒေသအများစုကဒေသခံပြည်သူတွေဟာနေရက်ဆွတ်ခွာပြီးဘေးလူရာကိုထပ်ပြေးတင်ဆောင်နေရတယ်လို့ပညာသင်ခွင့်နဲ့လုံခြုံစိတ်ချမှုတွေကင်းဝေးနေကြရပါတယ်။လက်ရှိမိမိတို့ဆင်နွှဲနေတဲ့တော်လိုင်းရေးဟာလူမှုကိုအာယူပြီးလှောက်ဆောင်ရတဲ့တော်လိုင်းရေးဖြစ်ကြောင်းတော်လိုင်းရေးမှာမပါဝင်တဲ့လူတွေကိုမိမိတို့အနေနဲ့မှတ်ချက်မပြုလို့ဘူးလို့ကရင်အမျိုးသားကာကွယ်ရေးတပ် KMTF မှပြောရေးဆိုခွင့်ရှိသူတို့ကပြောပါတယ်။ဒါတော့ကျွန်တော်တို့ရဲ့တော်လိုင်းရေးကဒီကျွန်တော်တို့ပြည်နယ်တစ်ခုရဲ့အတွက်မဟုတ်ဘူးကျွန်တော်တို့တိုင်းနိုင်ငံလုံးလွမြောက်ရေးအတွက်ကျွန်တော်တို့အတူတူဟိုဝိုင်းမှစစ်ကောင်စီပေါ့နော်စစ်ကောင်စီနဲ့တကွာအာဏာရှင်တွေကိုကျွန်တော်တို့တိုက်ထုတ်နေတဲ့ဒေါ်လာရင်းဖြစ်တယ်2022ခုနှစ်ဖေဖော်ဝါရီလ3ရက်နေ့စစ်အာဏာသိမ်းပြီးနောက်ပိုင်းနိုင်ငံတော်စစ်ကောင်စီနဲ့ EAO PDF ပူးပေါင်းတပ်တွေကြားတိုက်ပွဲပေါင်း 9,300 ကျော်ဖြစ်ပွားခဲ့ကြောင်းအဲ့ဒီတိုက်ပွဲတွေဟာပြည်နယ်တွေမှာအများစုဖြစ်ပွားခဲ့ကြောင်းဒါကြောင့်ပြည်တွင်းမှာတိုက်ပွဲဆောင်တူဦးရေးနှစ်တန်းကျော်အထိရှိလာတယ်လို့ ISP မြန်မာရဲ့နောက်ဆုံးထုတ်ပြန်ချက်အရသိရပါတယ်ရှင်။မြန်မာတိုင်းနိုင်ငံလုံးမှာဇွန်လ၁ရက်နေ့ကစလို့စစ်ကောင်စီကအခြေခံပညာသင်ကျောင်းတွေကိုဖွင့်လှစ်ခဲ့ရာခုခံတော်လှန်စစ်ပြင်းထန်နေတဲ့ချင်းပြည်နယ်မှာလည်းကျောင်းပေါင်း300ကျော်ကိုဖွင့်လှစ်ပြီးတော့တက်ရောက်သူကျောင်းသူကျောင်းသားတွေကတော့35,000ကျော်ရှိနေပါတယ်။ဘာကြောင့်ကျောင်းသားတွေကျောင်းပြန်တက်ကြတာလဲဆိုတာကိုတော့ကိုရောဘတ်ကစူးစီးတင်ဆက်ပေးပါမယ်ရှင်။မြို့နယ်ကိုမြို့နယ်ရှိတဲ့ချင်းပြည်နယ်မှာထန်တလန်မြို့ကလွယ်ပြီးရှစ်မြို့နယ်မှာဇွန်လ၁ရက်နေ့ကအခြေခံစာတင်ကျောင်း328ကျောင်းဖွင့်လှစ်ခဲ့ကြပြီးကျောင်းသားကျောင်းသူစုစုပေါင်း 35,434 ဦးတက်ရောက်ခဲ့ကြတယ်လို့ချင်းပြည်နယ်ပညာရေးမှူးရုံးကစာရင်းအရသိရပါတယ်။ယခုပညာသင်နှစ်ဟာစစ်အာဏာသိမ်းပြီးနောက်နှစ်နှစ်ကျော်ကာလအတွင်းမှာချင်းပြည်နယ်မှာစစ်ကောင်စီလက်အောက်ကျောင်းဖွင့်လှစ်နိုင်မှုအများဆုံးနဲ့ကျောင်းအနှံမှုအများဆုံးဖြစ်တယ်လို့သိရပါတယ်။2021ခုနှစ်စစ်အာဏာသိမ်းမှုဖြစ်ပွားပြီးနိုင်ငံရေးအခြေအနေမတည်ငြိမ်မှုကြောင့်ကလေးငယ်တွေကျောင်းမတက်နိုင်တာ၃နှစ်ခန့်ရှိလာပြီးဖြစ်လို့ကလေးငယ်တွေရဲ့အနာဂတ်ပညာရေးစိုးရိမ်ရတာကြောင့်စစ်ကောင်စီလက်အောက်မှာကျောင်းမအပ်ခြင်းပေမဲ့လည်းကျောင်းအပ်ခဲ့ရတယ်လို့ဟာခမြို့ကကျောင်းသားမိဘတဦးကယခုလိုပြောဆိုပါတယ်အတူရှာန်ဆန်အပ်နိုင်ဟာဆိုကုမ်ထုံးဆိုတဲ့အဲကန်ဖာလေအမ်စီခေါဘတ်တီလောသူနဲ့ကအခန်းပါဆောင်တော့မောင်းတာတော့ကေတင်အပ်ဟောဆိုကမီဆိုကအပ်ဘန်လောက်ဆိုကုမ်ကေမဆိုကုမ်ဆိုရီကုမ်ဒက်ဖိုင်ကုမ်ဆိုကုမ်ဒက်ဖူကန်လကနောအပ်လောက်ဆိုကန်ဒူဒဲဝင်းတာနာတိခံကူပါကြောင့်သူခတ်တင်ခတ်စကောပြေအဒီတစ်ဖက်အင်ကမ်နေသွားမှာဘကလောင်းခေအကပ်ကပင်းချင်းဝက်ပေါ့ခွာကီပလော့တန်ထားရမောချင်းပြည်နယ်မှာပလဲဝမြို့နယ်ဟာကျောင်းအနှံမှုနဲ့တက်ရောက်မှုအများဆုံးဖြစ်ပြီးကျောင်းသားဦးရေ 18,322 ဦးတက်ရောက်ခဲ့ကြတယ်လို့ပညာရေးမှူးရုံးကစာရင်းအရသိရပါတယ်ချင်းပြည်နယ်ရဲ့မြို့နယ်အလိုက်ကျောင်းတက်ရောက်မှုကတော့ဟာခါမြို့နယ်မှာ 2,192 ယောက်ဖလန်းမြို့နယ်မှာ 2,906 တိတိန်မြို့နယ်မှာ 4,840 တွန်းစာမြို့နယ်မှာ 9,966 ဘင်းတပ်မြို့နယ်မှာ 1,506
ကမ်ပလန်မြို့နယ်မှာ142ယောက်နဲ့မတူပီမြို့နယ်မှာចောင်းသားចောင်းသူ960ဦးရှိတယ်လို့ချင်းပြည်နယ်ပညာရေးမှူးရုံးစည်းရင်အရာသိရပါတယ်စစ်ကောင်စီတပ်ဖွဲ့ကဓမြို့လုံးမြေရှုဖျက်ဆီးခဲ့တဲ့ထန်တလန်မြို့မှာတော့ចောင်းဖွင့်လှစ်နိုင်ခြင်းမရှိပါဘူးချင်းပြည်နယ်မှာအခြေခံပညာစာသင်ចောင်းပေါင်း1500ကျော်ရှိတဲ့အနေနဲ့328ចောင်းသားဖွင့်လှစ်နိုင်ခဲ့ကြပါတယ်နိုင်ငံရေးအခြေအနေចောင်းစာသင်ចောင်းနဲ့ဝေးနေခဲ့ရတဲ့ကလေးငယ်တွေဟာအိမ်မှာနေရင်ဖုန်းတစ်ချိန်လုံးဆော့နေတာထက်စာရင်ចောင်းစာနည်းနည်းပါရရဆူပြီးចောင်းတက်ခိုင်းခဲ့တာလို့ចောင်းသားမိဘတို့ကပြောပါတယ်အခုချိန်ထိကိုကလေးက3နှစ်လောက်နာနေပြီလေအိမ်မှာနေရင်စာကလေးမှမကြည့်စာလဲကင်းဝေးခုခေတ်ကလေးတွေចောင်းမတက်ချင်မတက်ဆိုဖုန်းနဲ့ပဲအချိန်ကုန်နေတယ်စာရင်ចောင်းမှာထားရင်နောက်ဆုံးအပြည့်ဝမရရင်တော့မှဆေးပုံပုံတပုံလုံးရရင်တော့မှသူတို့ဘဝကောင်းနေတယ်စစ်ကောင်စီလက်အောက်မှာရခိုင်နှစ်တွေကထဲចောင်းဖွင့်လှစ်နိုင်မှုနဲ့ចောင်းတက်ရောက်မှုပူများလာတာနဲ့ပတ်သက်ပြီးချင်းရရဖွဲ့ချုပ် ICA လက်ထောက်ငွန်ကြေးရင်မှု Slivan Swissan ကယခုလိုသုံးသပ်ပါတယ်တချို့ပြည်သူတွေကစိတ်မရှိနိုင်တော့ပဲနဲ့တီးမခံနိုင်တော့ပဲနဲ့ဆက်ကဆက်တက်ကဖွင့်တဲ့ចောင်းမှာတက်လိုက်တယ်လို့ပဲကျွန်တော်တို့ကထင်တယ်ပေါ့နော်ချင်းပြည်နယ်ဟာစစ်အာဏာရှင်စနစ်ကိုဆန့်ကျင်တော်လှန်တဲ့အကြမ်းမဖက်အာဏာဖီဆိုင်လှုပ်ရှားမှုစီးတဲ့အကောင်းတဲ့ပြည်နယ်ဖြစ်ပြီးချင်းပြည်နယ်မှာရခိုင်ကကျောင်းဆရာဆရာမစုစုပေါင်း 9,000 ကျော်ရှိတဲ့ထဲမှာ 5,000 ကျော်လောက်ကစီးတဲ့မှာပါဝင်ကြတာကြောင့်တင်ကြားရေးပိုင်းမှာအခက်ကြုံနိုင်တယ်လို့ဆိုပါတယ်ခင်ဗျာမိုးမောင်းမြို့နယ်လုံကြာပုံတောင်ချေမှာစစ်ကောင်စီတပ်ကအခိုင်အမာတပ်ဆွဲနေထိုင်နေတဲ့အတွက်လုံကြာပုံတောင်ချေနားမှာရှိတဲ့ဝဝမ်ကျေးရွာကဒေသခံပြည်သူတွေဟာနေရပ်ပြန်ပြီးလေယာဉ်လုပ်ငန်းတွေကိုလုပ်ကင်ဖို့အခက်အခဲတွေဖြစ်နေတယ်လို့ဆိုကြပါရယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကဇမီရသတင်းပေးပို့ထားပါရယ်မမမြို့နယ်လုံကြာပုံတောင်ချေမှာပြည်ခရစ်နှစ်ကစစ်ကောင်စစ်တပ်နဲ့ကချင်လူလိုက်တပ်မတော်ကဲတို့အကြားတိုက်ပွဲဖြစ်ပွားခဲ့ပြီးနောက်စစ်ကောင်စစ်တပ်ဟာဒီကနေ့ထိလုံကြာပုံတောင်ချေရဲမှာအခိုင်အမာတပ်ဆွဲနေတဲ့အကြောင်းဒေသခံပြည်သူတွေနေရပြန်ပြီးတော့လေယာစိုက်ပျိုးရေးလုပ်ငန်းတွားရလုပ်ကင်ဖို့ခက်ခဲမှုတွေရှိနေတယ်လို့သိရပါတယ်စစ်ဘေးရှောင်ကာလ9လကြာမြင့်လာပြီဖြစ်တဲ့ဝါဝေါင်ကျေးရွာဒေသခံတွေဟာစာတောက်ခက်ခဲမှုတုံတွေ့နေရတဲ့အပြင်နေရပြန်ပြီးတော့လေစပါးစိုက်ပျိုးနိုင်ဖို့ပြင်ဆင်ခြင်းပဲမဲ့လို့စစ်ကောင်စစ်တပ်နဲ့တတ်ဆုတ်ခွာပေးတာမိုင်းရှင်းလင်းလှုပ်ဆောင်ပေးတာမရှိဘူးဆိုရင်ဒေသခံပြည်သူတွေနေရပြန်ပြီးလေယာစိုက်ပျိုးရေးလုပ်ဖြစ်မှာမဟုတ်လို့ဝေါင်ဒေသခံတူက KNG ကိုပြောပါတယ်။ရအတန်ကခုနမှဒီဩရတဲ့ဘုံပတ်တဲ့တောင်ချီမှာလေယာရှင်းရဲ့သူလည်းကြောင်းလို့မလို့ရတော့ဘူးလို့ပြောရတဲ့သူတွေများနေတယ်ဒီနေ့ကစပါတော်မဆိုင်တော့ဘူးမလို့တော့ဘူးမလို့ရေးဘူးလို့ပြောရသူတွေကြီးပဲမနေ့တော့ဆိုက်တာတောင်းနှွားတွေနင်းချေလိုက်တာနဲ့စစ်သားတွေနင်းချေလိုက်တာနဲ့ဘာဆက်ဖြစ်မယ်ဘယ်သူမှမသိနိုင်ဘူးလေစီရေကခုတမျိုးတော့ကြတမျိုးဆိုတော့ဆင်နာကဒီအကောဘာရဲ့မာကဒီအကောဘာနာရှာကောဘာရဲ့တိုက်ပွဲကြောင့်နေရပြန်နိုင်ခြင်းမရှိခဲ့တဲ့ဒေသခံပြည်သူတွေရဲ့စပါခင်းဟာကျွေးနွားတွေးဆန်ဖျက်ဆီးပေးလိုက်တဲ့ပြင်စစ်ကောင်စစ်တပ်ကစပါခင်းချေးကနေလမ်းပြုတ်လုပေးလိုက်တဲ့အတွက်ပြည်ခရစ်နစ်ကစပါခင်းတွေဖျက်ဆီးခံခဲ့ရတယ်လို့ဆိုပါတယ်။မုံမောင်မြို့ပေါ်မှာစစ်ဘေးရှောင်နေကြရတဲ့ဝဝန်ဒေသခံပြည်သူတွေဟာပြည်ခရစ်နစ်ကလေစပါရိတ်သိမ်းနိုင်ခြင်းမရှိခဲ့တဲ့အတွက်စစ်ဘေးရှောင်နေတဲ့အချိန်မှာလည်းအစာတောက်ခက်ခဲမှုများစွာရှိနေတယ်လို့ဆိုပါတယ်။ဒါကြောင့်မို့ဒီနေ့မှာတော့လေစပါမဆိုင်ပြိုးနိုင်ခဲ့ဘူးဆိုလို့ရှိရင်ဝဝန်ပြည်သူတွေနဲ့လာမယ့်နှစ်မှာအငတ်ဘေးကြုံရနိုင်တယ်လို့စစ်ရှောင်ကူညီတို့တူကပြောပါတယ်။ဒေသခံတွေရဲ့အတောင်ကိုတော့လုံခြုံရေးရခင်အကြီးကကိုစားဖတ်ပေးထားပါတယ်။စစ်ရှောင်စကန်တွေမှာလည်းရေရှည်စားဝတ်နေရေးအတွက်အဆင်မပြေနိုင်ဘူးလေ။ဘာဖြစ်လို့လဲဆိုရင်ကုညီတဲ့သူတွေကအရင်လိုမဟုတ်တော့ဘူးအရန်နေသွားပြီးရွာပြန်ပြီးလဲလုကြမယ်ဆိုရင်လဲရက်ရွာလူကြီးတွေရောလက်နက်ကင်ထားတဲ့သူတွေရောညှိနှိုင်းပေးတာမျိုးလဲမရှိဘူးဝေါဝောင်ပြည်သူတွေအနေနဲ့အငတ်ပေးကြုံရနိုင်တယ်လို့စစ်ဆောင်ကူညီသူတို့ကပြောပါတယ်ဒါပေမဲ့ဝေါဝောင်ကျေးရွာဒေသခံတချို့ကတော့မိသားစုစားဖို့နေရက်အတွက်လုံးချုံမှုမရှိပေမဲ့လို့ဝေါဝောင်ကျေးရွာကိုနေသွားညပြန်သွားပြီးတော့လေယာဉ်လုပ်ငန်းလုပ်ကင်နေတော့အနေချင်းတော့ရှိနေတယ်လို့ဆိုပါတယ်လက်ရှိချိန်မှာလုံကြာပုံတောင်အနီးမှာတိုက်ပွဲဖြစ်ပွားတာမရှိပေမဲ့လို့စစ်ကောင်စစ်တပ်တွေဟာရွာဘက်ကိုလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်တာတွေလှုပ်ဆောင်နေတယ်လို့သိရပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။